Do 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 re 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 mi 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 re re mi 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 pa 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 so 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 pa pa do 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 a d collected long phao lai do do a do re a re mi a mi re a re ai the body a du da le no do re mi fa so fa mi re so fa mi re mi do do da a da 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 a ro အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်တီးပြပါအောင်မယ်နော်ဒီ notes လေးကိုကျွန်တော်နည်းနည်းလေးတီးပြအောင်မယ်လေ့ကျင့်ခန်းအနေနဲ့ပေါ့နော်စာရွက်ကထောင်းမရဘူးဖြစ် Okay ဟောပြန်ပြန်လမ်းနေခတ်ပါရောလို့ဆန္ဒရဖိထားမှာပဲတခုခုနဲ့โอเคရပါပြီကဲတော့တီးကြည့်လိုက်မယ်เนาะ1 2 3 go 1 lt 2 lt 3 lt 4 lt 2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 ထားရတဲ့သဘောပါပဲเนาะအဲ့တော့ဒီလောက်ဆိုရင်เนาะဒီဟာလေးကိုကျွန်တော်တို့နားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်သချင်းနဲ့တီးလိုက်ရင်တော့ပို့ပြီးတော့မှနားလည်သဘောပေါက်သွားမှာဖြစ်ပါတယ်နားမလည်လို့ဆိုရင်ကျွန်တော်မေးပါကျွန်တော်ထပ်မရှင်းပြပေးမယ်အဲ့တော့ rugby ဆိုရင်နှစ်ဆက်ဆိုရင်နှစ်ခါတီးသုံးဆက်ဆိုရင်သုံးခါတီး rugby ဒါဒီ rugby sign လေးတွေကိုပြောတဲ့သဘောပါပဲစာမျက်နှာဆက်လေးမှာရှိမယ်เนาะအဲ့တော့နှစ်ဆက်ဆိုရင်နှစ်ခါတီးမယ်ကျွန်တော် repeat တိုင်းလေးကျွန်တော်ခဏခဏလေးစာအုပ်ကတိုက်ပင် error တွေကများနေတော့လေတိုက်ပင် error များနေတော့ကျွန်တော်တို့ဒီရှင်းသားလေးကိုအဲဒီမှာနော် repeat ရနှစ်ဆက်ဆိုရင်နှစ်ခါတီးမယ်သုံးဆက်ဆိုရင်သုံးခါတီးမယ်လေးဆက်ရေးထားရင်ဒီ၄ပါးကိုလေးခါတီးရမယ်သဘောပေါ့ဒါ20ဆိုတော့နှစ်ခါကြော့7ပါးဖြစ်မှာပါပေါ့နော်အဲ့တော့ sin to sin sin အကြောင်းနဲ့လည်းရှင်းထားရတဲ့သဘောပါပဲဒေါ်လာပုံစံလေးနဲ့နော်ဒါကို sin လို့ခေါ်ပါတယ် sin ဆိုတာဘာလဲဆိုတော့ဒုတိယ sin မှာပြထားသောနေရာမှာပထမ sin တို့ပြန်တက်တီးရမည်တဲ့ဒီမှာ sin ပြတယ်ဒီမှာ sin ပြဒီ sin ရတယ်မှာဒီကိုပြန်ကြော့ပြီးတော့မှတီးရမယ်ဆိုတဲ့သဘောပေါ့နော်ဒါသချင်းနဲ့မှပို့ပြီးတော့ပေါ်လွင်မှာပေါ့ဗျာ dc ဆိုတော့ဒါကာဘိုတဲ့နော်ဒီကာဘိုအစအဆုံးပြန်ကြော့တီးရင် DC လို့ပဲလုံးရတာမယ်အစနဲ့အဆုံးကိုယ့်အကူပြန်ကြော့တီးဆိုတဲ့သဘောအလိုလိုသိနေရမယ်နော်ပြီးတော့ဒါကတော့ဒီလိုအဝိုင်းလေးမှမှလို့အချောင်းလေးတစ်ချောင်းနဲ့အဆက်ကလေးတွေပါတာကိုကိုရာလို့ခေါ်ပါတယ်ကိုရာဆိုတာကိုရာနှစ်ခုကြားရှိဘားများကိုစိုင်းပြန်ကောက်တော့အခါကြော်၍တီးရင်တဲ့ဒါသချင်းတဲ့အကြောင်းမှကျွန်တော်တို့ပို့ပြီးတော့ပေါ်လင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဒီစာမျက်နှာလေးလည်းပြီးတော့ပါပြီနော်ဒီဗီဒီယိုလေးကတော့လောက်ပါပဲခင်ဗျာ